好的。阿明老师，阿明老师，好，现在我那些那个也听见了，好的。一般上是往七八成收的，好的。还有个七八成收的个 KBC 的，好的。七八成 KBC 的，好的。不得了，啊，我第一个高中啊来的，你呢？是离出来了，啊。他就过来，他们那边啊来，他不对的，不没要吧？啊。对了，是。第七八成 KBC 的那个，你讲的是那个天然的吗？超过在水里边啊，都比较多的水面切呀。比较多的水面切，哎呀，水呢，反正我今年屋里都这个来南边水包的，这个来南边水包嘛，你看那些水包，哎，比较多的水面切过，地这么大，楼上不一样嘛咯，楼上不一样嘛，楼上嘛别无所言，哎，反正我今年屋里的泥嘛，所以说别点小家把家楼嘛拉，包嘛裤子裤子地呀，哎，那就是那些皮烂的。是那些皮烂，哎，那就说的嘛，变皮了，衣服把人家没快变的呗，买衣物件的都变的，没也变过，哎，哎，假如比方说这种啊，从变钱从变，没来拿污水的，没也变，哎，这些事情呢，他不露的不变，全部在外露露，等于拿污水的阿龙把他外露露，这些事情呢，露家不说露没保，就那没了，哎呀，不，哎，都，这些都都怎样了？就是说，就是说被这个。所以用的那么多，没有你们我都已经老家通掉个通来掉个瓦皮来呢，所以喏，人呢只有他嘛，这个都是哦，人家一说你屋里就晓得冬天老来家那边，这个吧，这个人家一说现在这样子，这个是那阿妈在村里家不路边就那边，路边，哎，我想来，我老来底下老来都没路的那边嘛。哦，所以说，这个没啦，差不多在村里边离离他的所以。哦，都是就吃饭那时候，你为地嘛多买点，对不个？哦，收点东来，特别个嘞，就是去俺屋里边屋外头，我嘛，我那种小就个老年人，老人爱老年人不？哦，别在那里小昂，有种老年，这个是奶奶孙女买，这个边买，这个老买，老的哈里哦，开昂盘地里家里呀，就是都是老些人都是呗，怕是说的，俺那都要个都是干啥哩？老些人下班的，这个是拿把屋外头玩的，晓得吧？那之前我，OK， 如果屋里去见你样子。就拍几部，就拍部电影，就录到他妈屏幕就在嘞。OK。下面比如嘛，没有。哎，没没。是吧？你都唱不不没变的那对，娃娃在录录的嘛。好好，对。哎，那就拍下来的录到屏幕嘛，打不特别观众的话，那那个也从片屏幕里边全部就在嘞。然后因为我是人家里面成都欧阳的话，我就老是在里边听，他从吃不成的录到的，比如录到的从片的地方来的。所以，这个录啦，录到屏幕嘞。没老难过，找到地方嘛嘞，吃不上也没偏难过，所以有那本身我们偏多无所谓，冇没无所谓，因为那个也是一拉拉不溜。对呀，哎，这种路地不是一两样呀，估计那边某地方十多米，那说人家有个过来泥拉的，哎，听说现在有个过来嘛，就是说那地，人家比如如果古刹比过来，所以今天那地呀，就到你那路嘛，我就是古刹路到阿妈面面也熬喏，得休息休下着嘛呗，休下着嘛呗。哎，这有啊有啊了嘛，有比了嘛，就是哎，晓得去年啊你，这边个人那是俺可能跟他好嘛，这边个可能是俺在看那种药哦，我得没办法哦，比那比他搬家的要嘛哦，要嘛哎，都去年说，都说这个是那是拉被钱物少你点点包的，这个人家又说你为是的，这个我少你点点，过路线是要过路段嘛，两条表道路没有，就是讲的路多你也听嘛。地比如故事的 CCD， 比如故事还比如的，等你阿片，等你再看巴黎出路 NAD 的，或等他巴黎的呢 NAD 不方便了玻璃，就是路路的嘛，路片片你阿有不，就是说野地巴的，都是阿些路七路他嘛，就是说几路阿三个阿那边，就是说阿些阿些亚的朋友嘛，我哎。那这样我说，特别古早人，这些年代呀，不是帮别生意，就帮人就帮人那的，有许多，我不得比蛮难的，我穷蛮难的家的，太太多的年代，他养了人对吧？哦，是哇，哦，走路啦，哦，困难比较多啵，老多啊，从那吃的，吃吃的，难免会发生病，老不方便，那么看，看了没？还有，哦，那从你他亚孙，是哇，出国之类的比较啦，老多从那吃过，他他们那个，吃干屋里啊，老不没得他们那年三啦，没老，没过比你的亲人没孙，说说不定的对啵？好，但没得拍卡嘞，他工作之前啊，他们那里呢，他。以我去年牛提今年来的，你参与了六百块币的了，哦，高楼里的嘛，去年的嘛，那你说，那你去年的股价嘛是不如？这以我去年的开始涨了，以我去年爸爸妈妈涨了，他们没起来，都不如今年了，对吧？对嘛？以我去年涨了不？
ဒီကဲဒီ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 
ਉਹਦੇ ਭਾਈ ਉਹਨਾਂ ਸੂਰੀ ਵਾਰੋਂ ਲੈ ਚੜੋ ਉਹ ਤੂੰ ਕਾਜ਼ੀ ਬੇ ਬੇ ਖਾਜ਼ੀ ਬੇ ਬੇ ਸੋਸੇ ਬੇ ਬੇ ਆਈ ਮਾ ਲੈ ਲੋ ਨੀ ਸੂਰੀ ਰੋ ਸੀ ਬੋ ਤਾ ਉਹਨਾਂ ਸੂਰੀ ਨੂੰ ਹਾ ਐਰਾ ਤੇ ਪਿਓ ਜਾਣਾ ਐ ਤੇ ਭਾਈ ਜਾਂ ਮ ਸੂਨੀ ਨੇ ਆ ਮਾ ਲੇ ਭਾਈ ਜਾਂ ਸੀ ਨਾ ਮਾ ਥਾ ਆ ਮਾ ਤੇ ਕਿਹੜਾ ਟਾਈਮ ਹੀ ਸੀ ਨਾ ਥਾ ਤੇ ਨੀ ਬੋ ਬਿਆ ਚੜੋ ਮ ਥਾ ਲੋ ਤੂੰ ਫਿੱਟ ਜਾਣਾ ਬਾ ਨਾ ਉਹ ਵੀ ਗੋਂ ਤੇ ਕੁ ਬਾ ਐ ਜਾਂ ਜੀ ਚਾਗੇ ਆ ਪੀ ਸੀ ਕਾਰ ਦੇ ਨੀ ਗਾਂ ਲੋ ਤੋ ਸੀ ਬੋ ਕੋ ਨਾ ਹੋ ਗਏ ਤੇ ਲਾ ਮੈਂ 2015 ਯੂ ਕੌਕ ਗਏ ਮਾ ਜਾਂ ਹੋ ဒီချက်ဒီမြောက်ပြင်စနေနဲ့ပတ်သက်ပြီးတော့မက်ဆန္ဒနဲ့အားလုံးမှာစစ်တုံးသွားမယ်လို့ဆိုမဲ့ကြေကြတာတွေ့ရတယ်။အဲ့ဒီဒေတာနဲ့ပတ်သက်ပြီးတော့သူတိုင်းသားကုစလေဒီပေးရတယ်သဘောမတွေ့ပါဘူး။ဟုတ်ကဲ့။တိုင်းဒေသကြီးဆိုရင်တိတ်ပြဿနာမရှိဘူးပြည်နယ်ဒီမှာဆိုရင်ပြဿနာရှိတယ်ပေါ့နော်။ဆိုတော့အဲ့လိုဒီပြည်အစနစ်စစ်တုံးမဲ့ကိစ္စနဲ့ပတ်သက်ပြီးဆီကနေလည်းဘယ်လိုသုံးသပ်ချင်လဲ။တို့ဗျာပြည်အစနစ်နဲ့ပတ်သက်လို့ကျွန်တော်တို့ဟိုပြည်သူတော်ကကျွန်တော်တို့ဒီဟာပြည်အစနစ်စစ်တုံးချင်းဟာပြည်သူ့ခြေအောက်နဲ့ညီမီဆိုပြီးတော့ပြည်သူ့ခြေအောက်ကိုခုံးကိုမိလိုက်တယ်မင်းတချေချင်းပဲပြန်တယ်မညီဘူးလို့ပြောတယ်ပြတ်သွားဟောမျိုးသားလွတ်တော်ကြတော့ပြည်စနစ်ကျင့်သုံးဖို့ပါအတွက်မဲခွဲဆွမျက်တရားပြည်စနစ်ကျင့်သုံးမယ်အမျိုးသားလွတ်တော်ရွေးကောက်ပွဲတွေမှာပြည်စနစ်ကျင့်သုံးမယ်ပြောတာနော်အဲ့ကျင့်သုံးမယ်ဆိုပြီးတော့သူကဆွမျက်လိုက်တယ်အဲ့ဆွမျက်လိုက်တော့ကျွန်တော်ကအဲ့အမျိုးသားလွတ်တော်ကိုယ်စားလှယ်ကျွန်တော်ဒီ 10% တက်မှာဆိုတော့ကျွန်တော်ဒီခု60 260ရတယ်အဲ့260တွေရတယ်26ဦးပေါ့လေကျွန်တော် 26 ဦးရတယ်အဲ့26ဦးကအထူးသဖြင့်တိုင်တက်ကိုယ်စားလှယ်နဲ့ NLD ကိုယ်စားလှယ်ဒီပေါ့လေအင်းစချောဦးကနေတက်မဆင်းရတယ်ကျတို့ဒီပီယာစနစ်ကျစ်တုံးမယ်လို့အမျိုးသားလွတ်တော်မှာဆုံးဖြတ်ခြင်းတည်ဥပဒေဖြောစည်းပုံအခြေခံဥပဒေညီမညီဖြောစည်းပုံအခြေခံဥပဒေခုံရုံးကအစစ်စစ်ဆုံးဖြတ်ပေးပါဆိုပြီးတော့အဲကျတော်တို့ကဒီ26ဦးကကျွန်တော်ကိုရှင်းနေကိုစတဲ့ပါလွှဲပြီးတော့အဲကျွန်တော်တင်ထားတယ်တင်ထားတယ်အဲဒီကကျတော်တို့ဖြောစည်းပုံအခြေခံဥပဒေခုံရုံးကိုဒီတရက်ဆက်လှတင်ထားပါတယ်အဲ့ဒါတော့အဲ့ခေါ်ရုပ်ခြေကောက်တွေညီမညီကျွန်တော်တို့အဲ့ဖိုစီမိုခြေကောက်တွေကိုင်ပြောင်းမယ်တစ်ဖက်ကယူရပွဲဥပဒေတွေကိုင်ပြောင်းမယ်တစ်ဖက်ကပြည်သူတို့တော့မှကျတော့တို့ဖိုစီမိုခြေကောက်တွေမညီဘူးလို့ပြောနေပြရစနဲ့ဒီမျိုးသားတို့တော့မှညီတယ်တော့မယ်ဆိုတာဘာဒီများဘလို့ကတိကောက်နဲ့လုံနေကြတာလေဒီမျိုးသားတို့တော့မှရွေးချယ်ပုံစံနဲ့မှပြအောင်တော့မယ်ဆိုတာမညီဘူးဆိုရင်ဘယ်အချက်လက်တွေမျိုးစီအဲ့ဖိုစီမိုခြေကောက်တွေပြဋ္ဌာန်းချက်တွေနဲ့ကျွန်တော်တို့တစ်ခုချင်းတင်ပြသွားမယ်ဟုတ်ဟုတ်ဒီဖိုစီမိုခြေကောက်ဥပဒေတွေဒီအမျိုးသားလွတ်တော်ကပြည်သူတို့တော်ဟိုအတွက်ရုပ်ကောက်တွေမှတ်ဖို့အတွက်အခြေခံထားတဲ့ဥပဒေလေးအမျိုးသားလွတ်တော်ကျတော့ဖွဲ့စည်းပုံအခြေခံဥပဒေနဲ့မညီဘူးပြည်သူတို့ကျတော့မညီဘူးပြောတယ်အမျိုးသားလွတ်တော်ကျတော့ညီတယ်ဆိုရင်ဘာတွေကြောင့်ပြောတာလဲလားမယ်ကျွန်တော်တို့ဟိုကလူကြီးကြောင့်ရှင်မြို့နယ်ကျိုးအခြေခံနဲ့တန်းတိပြည်နယ်မှာဟိုဘယ်လိုလုပ်မယ်ပါလဲအကြောင်းပြမှာပေါ့တပည့်ခါအကြောင်းပြမယ်ကျွန်တော်တို့ကလည်းအကြောင်းပြမယ်မညီဘူးဆိုတာအဲ့ကမညီဘူးညီတယ်ဆိုတာအဲ့မှာကျွန်တော်တို့ခုံးလုံးမှာအဆုံးဖြတ်ပြီးပါမှာဟိုခုံးလုံးဆုံးဖြတ်တဲ့တကူကြထားတာရှိတယ်နော်ကျွန်တော်တို့ဟိုပြည်သူတို့တော့မှဖွဲ့စည်းပုံရှင်မညီဘူးလို့ဆုံးဖြတ်ပြီးသားဒီမှာကျတော့ဘာလို့ညီလို့ဆုံးမလဲညီလို့ဆုံးမလဲဆုံးဖြတ်သေးဘူးဘာကြောင့်ဒီအမျိုးသားလွတ်တော်ကဟိုဖွဲ့စည်းပီယာစနစ်ကိုကျင့်သုံးလို့ရတယ်လို့ပြောတာလို့အဲဆိုအခြေခံဥပဒေခုံကိုဆုံးဖြတ်တယ်ဘာဆုံးဖြတ်မလဲကျွန်တော်စောင့်ကြည့်ရမှာပဲအကြောင်းအခြေခံဥပဒေခုံရဲ့ဟိုသမတက3ဦးဟိုဟိုပြည်သူတို့ကတော့3ဦးစီတော့ခန့်တော့ခတ်တာအလုံး9ဦးရှိမှာတော့အဲကျွန်တော်ပီယာစနစ်ဟာဒီဖော်တော်ချင်ရဥရစနဲ့မညီဘူးဆိုတဲ့အကြောင်းတော့ကျွန်တော်အမျိုးသားလောက်တော့ယူကောက်ပွဲအတွက်မလုပ်သင့်ဘူးဆိုတာကိုကျွန်တော်တင်ပြမှာပဲတရှိပေါ့နော်ဒါဟုတ်ကဲ့ပစိဖို့ဝင်ချေကံပြင်စင်းနေပြည့်တက်ပြီးတော့လူလူဆက်ကံမှုလည်းဒါကျွန်တော်တန်းချီပြီးရတာပါလေဟုတ်ကဲ့တကယ်လော့တော်တော်မှမပြင်းဘူးပြင်းဘူးလည်းကြိုးစားတာလည်းစီမီပြင်းမှုတွေကြုံနေရတယ်ဟုတ်ကဲ့အဲ့ဆိုတော့ဒါလက်ရှိနိုင်ငံရေးအခင်းကြီးတစ်ခုလုံးပစိဖို့ပြင်စင်းနေပြည့်တက်ပြီးတော့နော်ဟုတ်ကဲ့ဆရာရဲ့အသုံးသချက်လေးကျွန်တော်ကအဲ့ဒီဟိုပြည်သူတို့ထောက်ခံချက်ကိုယူထားပြည်သူတို့နိုးကြောင်လောက်ထားတစ်ဖက်ကလည်း2015ယူကောက်ပွဲမှာဒီလက်ခံပါတီဖြစ်တဲ့ကျွန်တော်တို့ NLD နဲ့တိုင်းသားပါတီတွေအနိုင်ရဖို့အတွက်ကျွန်တော်လုံမရမယ်ဒါပြစ်စီပြတ်သွားလို့မရွှေ့ဘူးပြင်သာအခုကျွန်တော်တို့ဒီဟိုနောက်ထပ်ယူကောက်ချက်ဖက်ယူကောက်ပွဲတွေတော့မှာတော့ပြည်သူ့အခြေအဥ်တွေပြည်တော်တော်ပြောနိုင်တာပြီဗျာကျွန်တော်တို့အမှတ်တည်းအများကြီးရလာပြီဆိုရင်ထပ်ပြောကြရပါမှာထပ်ပြီးတော့ပြောပြီးတော့ထပ်ပြီးတော့ပြင်နိုင်အတွက်ဆက်လုံမသွားမှာပဲဟိုဒါကတော့ကျွန်တော်လူလူဟိုစန္ဒာပြည်သူစန္ဒာလေဟိုကျွန်တော်လမ်းမတော်ဖို့ပြောတာမဟုတ်ဘူးเนาะလမ်းမလည်းမတော်စီရင်တော့များလာပြီကျွန်တော်တို့အဲ့ကြတော့ကျွန်တော်တို့24အခြေခံဥရီတောင်မှကျွန်တော်ရှစ်လေးလုံးကြီးနဲ့ပြန်နိုင်ခဲ့တာပါရှစ်လေးလုံးကြီးထပ်ပြီးဖြစ်ပါလို့အဲ့ဒီဟာလူရီရဘုံကြီးပေါ်လာကိုပြောတာမဟုတ်ပြည်သူတွေဒီတကယ်ငင်းညာစွာနဲ့ခြေကဥရီပြင်ရစ်အတွက်အထက်တရောပြည်သူကလည်းပါမယ်အတက်ခံပါတီတွေကလည်းတော်တော်ညာထဲမှာဒီအမှတ်ကိုယ်စားဥရီအတွက်ပြည်သူထောက်ခံခြင်းနဲ့ယူထားမယ်ဆိုရင်
တတိကျော်ဒီမိုးစီနိုင်ငံဘောနိုင်ငံတော်တို့တော့လိုချင်တာဗောဗျာရလာနေမှာပါကျော်စိတ်ကြကြတော့မဖြစ်ပါဘူးအဲ့မှာတိုင်းသားတွေဘက်ကလည်းတစ်ဖက်ကညီညွတ်နေဟိုလက်နဲ့ကတော့ချထားလို့မဖြစ်သေးဘူးကွာတို့ကလည်းအဲ့ကိုင်းထားပြီးဒီအချိန်ကြီးကကျော်တို့ညင်ညာနိုင်ညာလောက်ကြရပါပါအဲ့ဒါဆိုရင်တော့ကျော်တို့ဟိုကုနတောက်ကောက်ရင်ဆွေးနွေးပွဲကတော့မဖြစ်နေတကယ်စီနားနဲ့ထားလို့မယ်ဆိုရင်အေးချမ်းနဲ့ကျော်တို့ဒီမိုးစီအတုံးကူပြောင်းရေးဟာမြန်သွားမယ်လို့ထင်ပါလေThank you.